အားလုံးပဲမင်္ဂလာပါခင်ဗျာဒရာဝစီတော့ပြီဟဲ့အခုကျွန်တော်ရဲ့ဒီတစ်ချင်းကဂရနီပြည်မှာဂျန်ရှိနေခဲ့တဲ့ကျွန်တော်ရဲ့မိသားစုပါဝင်မိတ်ဆွေတငယ်ချင်းအားလုံးကိုလွန်ဆွတန်တာတည်ရနေတဲ့တစ်ချင်းတစ်ပုဒ်ဖြစ်ပါတယ်ကျွန်တော်တို့ဂရနီပြည်မှာဆိုရင်အခုအချိန်ထိတိုက်ပွဲတွေပြင်းထန်နေသေးပါအခြေအနေတွေဆိုးဝါးနေသေးပါဒါကြောင့်မလို့ကျွန်တော်တို့ရဲ့ဂရနီပြည်ကိုတဖက်တလန်ကလည်းပါဝင်ကူညီအားပေးကြဖို့ဒီနေရာလေးမြေတားခံချင်ပါတယ်ပြီးတော့ဂရနီပြည်မှာဂျန်ရှိနေခဲ့တဲ့ကျွန်တော်မိသားစုပါဝင်မိတ်ဆွေတငယ်ချင်းအားလုံးကိုလည်းဆက်လက်ပြီးတော့မှအားတင်းထားပေးကြပါအောင်လို့ဒီနေရာလေးပြောချင်ပါတယ်အားလုံး fighting ပါ
Jesus.